အဆိုင်ပိုးတွေးလို့ရှိရင်ဘယ်လိုလုပ်မလဲပေါ့နော်အရင်တုန်းကတော့အဆိုင်ပိုးတွေးလို့ရှိရင်ကျွန်တော်တို့ကစေးသုံးမျိုးတစ်ပတ်တော့ပါလို့ပြောတယ်အခုနောက်ပိုင်းကတော့အခုထုံးကပြောင်းသွားပြီစေးသုံးမျိုးတစ်ပတ်နဲ့သူကမပြောင်းနိုင်တော့ဘူးအနည်းဆုံးနှစ်ပတ်တော့ပါလို့ဖြစ်သွားတယ်စေးသုံးမျိုးတောင်မှစိတ်မတိုးတော့ဘူးမတိုးတဲ့အတွက်ကျွန်တော်တို့၄မျိုးသုံးတာရှိတယ်စေးအစ်စ်တွေသုံးတာရှိတယ်နောက်နှစ်ပတ်ပဲတော့ရတယ်ကျွန်တော်တို့ကလူနာကိုသိချာမှာတယ်စေးကိုရက်မပြစ်ပါနဲ့ပိုးသက်စေးလို့ရက်ပြည့်ရင်တော့သူမပြောင်းနိုင်ဘူး TV ဖြစ်လို့ရှိရင်ကျွန်တော်တို့၆လကူအောင်ပီပိုးဖြစ်လို့ရှိရင်တော့အနည်းဆုံး9နှစ်10နှစ်လိုရရင်လည်းကျွန်တော်တို့အနည်း20 30ခုအောင်စီပိုးကတော့ကျွန်တော်အရင်တော့တစ်နှစ်ဈေးထိုးတယ်အခုနောက်ပိုင်းကတော့စီပိုးကကန်ကောင်းတာတောက်ဆေးပေါ်လာတယ်တောက်ဆေးပေါ်လာတော့3လလောက်တောက်လိုက်လို့ရှိရင်စီပိုးကပျောက်ပြီအဲတိတ်လိုအပ်တဲ့လူနာဆိုကျွန်တော်တို့6လတိုက်ပါတယ်အဆိုင်ပိုးကတော့နှစ်ပတ်ဆိုင်ပျောက်ပါတယ်နောက်တစ်ခါဘီပိုးစီပိုးနဲ့ရှင်ကြည့်လို့ရှိရင်ကူးတာကလည်းအဆိုင်ပိုးကပို့ပြီးတော့လွယ်ဆိုင်ပိုးကခုနကသွေးတို့မတန့်တဲ့အစားတော့ကကူးတယ်ဘီပိုးစီပိုးကတော့သွေးတို့ခုနကပြောတယ်လင်ဆက်ဆန္ဒနဲ့ကူးတယ်အတ်တရားကူးလို့ဆိုကူးဆက်တဲ့နှုံးကလည်းအဆိုင်ပိုးကပို့ပြီးတော့များတယ်နောက်ဘယ်ဟာကပို့အဖြစ်များလဲဆိုလို့ရှိရင်ဘီပိုးစီပိုးကအခုကျွန်တော်တို့ရှိမှာလူ10ယောက်မှာ10ယောက်လောက်ပဲဖြစ်တော့တယ်အဆိုင်ပိုးကတော့လူ10ယောက်မှာ9ယောက်လောက်ဖြစ်တယ်ပို့ပြီးတော့လည်းအဖြစ်များတယ်ကူးတာလည်းပို့လွယ်တယ်ဒါမှမဟုတ်သူတိကျကူးစီခြင်းပါတယ်ကူးတာလည်းတိတ်ခက်ခက်ခဲမဟုတ်ဘူးနှစ်ပတ်ကူးလို့ရှိရင်ပျောက်ပါဘူးကျန်တဲ့ဟာတွေကတော့အနည်းဆုံး3လောက်လောက်ကူးအောင်ပေါ့နော်အဆိုင်ပိုးတွေ့လို့ရှိရင်တိကျလေးကူးပါနောက်တစ်ခုကတော့ကုပြီးရင်မလုပ်အောင်လဲဆိုရင်6ပတ်ပြည့်လို့ရှိရင်ပိုးကုန်ပုံပြန်စစ်ပါအများဖြင့်လူနာတော်တော်များများမစစ်ကြတော့ဘူး TV ဖြစ်လို့ရှိရင်ကျွန်တော်6လပေးတယ်6လပေးပြီးတော့ဆေးရက်ခဏကြီးကကျွန်တော်ဓာတ်မှန်ပြန်ရိုက်တယ်တလိပ်စစ်တယ်အဆိုင်ပိုးလည်းဒီလိုပါပဲ6ပတ်ကုပြီးလို့ရှိရင်ပိုးကုန်ပုံပြန်ပြီးတော့စစ်ဖို့လိုပါပထမကတော့ကျွန်တော်တို့နီးမျိုးစုံနဲ့ရှာတာပေါ့နော်ပိုးကုန်ပုံတော့ကျွန်တော်တို့မှန်မြောင်းပြန်မကြည့်တော့ဘူးဆေးပြားလေးတစ်ခုတောက်ခိုင်းတယ်တောက်ခိုင်းပြီးတော့ဆေးပြားလေးကိုမြိုချမြိုချပြီးတော့လေမှုတ်ကြည့်ယူရီယာဘရက်တက်ဆိုခေါ်တဲ့ဟာနဲ့ကျွန်တော်တို့စစ်ပါတယ်အဲ့ဒါကြောင့်ပြန်စစ်လို့ရှိရင်ပိုးကုန်သွားလို့ရှိရင်အဆိုင်ကင်ဆာကိုအများကြီးကာဝယ်နိုင်ပါတယ်။အဲ့တော့ဘလို့လူတွေစိတ်ပူနေပေါ့နော်။သူလဲကိုယ်အလေးချိန်ကြရင်ပေါ့။လူတစ်ယောက်ကအကြောင်းမဲ့ကိုယ်လေးချိန်ကြသွားရင်တော့ယောဂရှာဖို့လို့။တချို့တော့အရန်စိတ်ပူတယ်။စိတ်ပူပြီးတော့ခဏခဏဆေးကန်းနေပြတယ်ဆေးစစ်တယ်။ကောင်းတာရှိသလိုဆိုးတာတွေရှိတယ်။တကယ်စစ်ဆေးဖို့လိုတာတွေကတော့အကြောင်းမဲ့ကိုယ်လေးချိန်ကြသွားပြီပေါ့နော်။အဲ့ဒါဆိုရင်တော့ဒီလူတွေကတရားစစ်ဖို့လိုပြီ။နောက်ခဏခဏအစာမကြေဘူး။အစာကိုအစာကြေသိမ့်မရှိတော့ဘူး။တရရညကကိစ္စမကြည့်တပတ်လေးကိစ္စမကြည့်လားနဲ့ချီပြီးတော့အစာမကြည့်တော့ဘူးအစာစားကြည့်သိမရှိဘူးဆိုလို့ရှိရင်စစ်ဖို့လိုတချို့လေကျွန်တော်တို့ပြောတာနဲ့ကြောက်ပြီးတော့အစာမကြည့်ဘူးအစာမစားကြည့်ဘူးဆိုကင်ဆာမြန်ဖြစ်မလားတပတ်နဲ့တော့ဘလို့မှကင်ဆာမဖြစ်နိုင်ဘူးကြာကြာလေးဖြစ်တဲ့အခါကျမှလားချီပြီးဖြစ်တဲ့အခါမှ6ပတ်2လ3လဆိုရင်ကျွန်တော်စပြီးစိတ်ပူတာပေါ့နော်နောက်တချို့ပြောတယ်ဘာမှစားကြည့်သိမရှိဘူးစားပြီးတာနဲ့ဗက်ဂျီတာတင်းနေတယ်2လ3လကျော်ရင်ကျွန်တော်စိတ်ပူတယ်တချို့ကြတော့လေတောက်လျှောက်ကိုအံတော့တာပဲဘာမှမစားနိုင်တော့ဘူးတလားနှစ်လားဘာမှအစာမဝင်ဘူးတောက်လျှောက်အံနေဝင်းအမဲတွေသွားတယ်တွေးအံနေတွေးအားနေတဲ့လူတွေဘိုက်ကိုစမ်းကြည့်လို့အလုံးပေါ်တယ်အဲ့ဒါဆိုရင်တော့ကျွန်တော်တို့အစာအိမ်ကင်ဆာကိုတန်တရားရှိတာပေါ့နော်အများဖြစ်တော့လူနာတွေကအစာမချေဘူးလို့ဘိုက်ကယ်တယ်လို့အလုံးပေါ်တယ်ပိန်သွားတယ်အားနေတယ်နဲ့လာတာပေါ့နော်ဘယ်လိုစမ်းသပ်မလဲဆိုရင်တော့တချို့ကလေကျွန်တော်တို့ပြောတယ်အစာအိမ်ကင်ဆာကိုအဲနီးနဲ့အသိနိုင်လို့ပြောနော်စမ်းသက်တဲ့နီးကြီးကတော့အများကြီးပဲရှိတယ်တက်မှန်ရိုက်တာလည်းရှိတယ်အတ္တဆောင် CT ရိုက်တာရှိတယ်အမှန်မြောင်းကြည့်တာရှိတယ်အဆိုင်ကင်ဆာကိုသိချာသိကျင်တော့အမှန်မြောင်းကြည့်တာအကောင်းဆုံးပဲအမှန်မြောင်းနဲ့ကြည့်ပြီးတော့အဆိုင်ကင်ဆာကိုလိုအပ်တဲ့အသားစစ်တာအကောင်းတော့အဆိုင်ထဲမှာကြည့်လိုက်လို့ပုံမှန်မဟုတ်ဘူးတခုတွေ့ရင်ကျွန်တော်တို့အသားစစ်ပါတယ်တချို့လူနာလည်းအသားစစ်စစ်မယ်ဆိုရင်အရန်ကိုစိတ်ပူတယ်အဲ့မှာကျွန်တော်တခုညှ့ကျင်တာပေါ့နော်အသားစားစစ်တာကိုမကြောက်ပါနဲ့ဘယ်ယောဂပဲဖြစ်ဖြစ်ယောဂသေးချာမှကုတာကောင်းတယ်တခါတကြတော့ကျွန်တော်တို့ကဘာယောဂမှမသိဘဲနဲ့ဒီဆေးလေးစမ်းပြီးကြည့်ရင်ကောင်းမလားဆိုပြီးတော့ကုကြတယ်အဲ့ဒီကုတာကအခုလောလောဆယ်တကဘာလုံးမှဘာမှလက်မခံတော့ဘူး evidence based medicine ခေါ်တာပေါ့နော်အထောက်အထားခိုင်လုံးမှပဲကုတော့တယ်ကင်ဆာတန်လျာမြန်ရှိလားဆိုပြီးဖွင့်ကြည့်တာအခုလုံးဝမရှိတော့ဘူးကင်ဆာကျင်းသိရင်ကျွန်တော်တို့ခွဲမယ်ကင်ဆာမကျင်းသိရင်မခွဲဘူးပေါ့နော်လိုအပ်ရင်ခွဲမယ်မလိုအပ်ရင်မခွဲဘူးခွဲဖို့အတွက်ကလည်းခွဲစိတ်เสียအတွက်ကကင်ဆာကျင်းစီတွေဆိုအထောက်ထားလို့တော့အထောက်ထားရဖို့အတွက်ကအသားစားလိုပါတယ်တချို့ကအသားစားယူလို့ရှိရင်ကြောက်ကြတယ်အသားစားယူခြင်းအပြင်ဘာအကျိုးကျေးဇူးရမလဲဆိုအလုံးတစ်လုံးတွေ့တယ်ကျွန်တော်ကင်ဆာလို့ထင်တယ်ကြည့်လို့သာအဲ့ဒါကိုအသားစားမစစ်ဘဲခွဲလိုက်မယ်ဆိုရင်လူနာအတွက်အများကြီးနစ်တာကင်ဆာဆိုတော့ကိစ္စမရှိဘူးတချို့အသားစားတွေကကင်ဆာမဟုတ်ဘူး TB တွေတွေ့တယ် TB ဆိုတော့ဒီလူနာခွဲစရာမလိုတော့တချို့ TB ကကင်ဆာနဲ့ကျွန်တော်ဘယ်လိုမှမခွဲနိုင်ဘူးကြည့်လိုက်လို့ရှိရင်အရန်ကိုအယုတ်ဆိုးတယ်နှကန်းနေရာလည်းထူနေတယ်ပုံပြက်နေဆိုတော့အသားစားကလိုကိုလိုတယ်နောက်တစ်ခုကအသားစားပုံမူတည်ပြီးတော့ဒီလူနာကခွဲလို့ရှိရင်ကောင်းပါလားပေါ့နော်အသားစားမှလည်းမျိုးစုံရှိတယ်ဒ
ဒီကင်ဆာကပြန့်တဲ့နှုန်းကတအားဆိုးနေပြီလားပုံဉျံပြန့်နေပြီလားအဲ့ဒါဆိုလို့ရှိရင်တော့မြန်မြန်လေးလောက်အောင်နောက်တချို့ကြတော့ခွဲပြီးလို့ရှိရင်ကင်ဆာဆေးလိုက်ရအသားစားပုံမတည်ပြီးတော့ကင်ဆာဆေးလိုက်ဖို့လိုတဲ့လူတွေကကင်ဆာဆေးလိုက်အောင်တချို့ကင်ဆာကြတော့ကီမိုသီရပီပေးလို့ရက်စပွန်မလုပ်ဘူးအသားစားပုံမတည်ပြီးတော့ဓာတ်ရောက်နေပေးရမယ်ဟိုအသားစားယူခြင်းအပြင်လူနာတွေအကျိုးအများကြီးရှိတယ
ဒီလိုမျိုးကျွန်တော်တို့ကအတားအသာယူတာကိုမကြောက်ပါနဲ့။မမြောင်းကြည့်ပြီးတော့အတားအသာယူတာဘာမှအန္တရာယ်လည်းမရှိပါဘူး။ပို့ပြီးတော့နာတာလည်းမရှိဘူးနော်။ CFAM, caring for well-being.